اللغة العربية سهلة. لويكو بابي عربي. الدرس السادس. الدرس السادس. أوزوا سكالو لويكو جينشا. الكلمات وهرانيا. متي كيف بلو لي. مني طيب كوندو. متو طيب كوندو. ميوت ميدوم جبا. نمبر 4 مريض شادو نمبر 5 مريض شادو ميوت ဒီငါးလုံးကိုပိုင်ပိုင်နဲ့နဲ့ရပြီဆိုရင်ရှေ့ကစာကြောင်းပုံစံနေတဲ့မှာမန်မန်အိုင်းနဆရမြရဲမှာကိုင်ဖာကိုအစားထိုးပါမယ်ပြန်ပြီးတော့စကားလုံးလေးကိုလွတ်ချက်ပါကိုင်ဖာဘယ်လိုလဲတယ်ဘကောင်းတော့တယ်ဘကောင်းတော့မရိဒ်ဝါရှာဒိုမရိဒ်ဝါရှာဒိုအခုရှိကသင်ငယ်လေးစာကြောင်းလေးမှာဒီစာကြောင်းလေးကိုစာထိုးပါမယ်မန်အန်တာမာအန်တာစာရင်းလေးမှာမာရုမန်လို့မြန်ကိုင်ဖာကိုစာထိုးပါလိုက်စုံကိုင်ဖာအန်တာကိုင်ဖာအန်တာအနာတယ်ဘအနာတယ်ဘအန်တာတယ်ဘဟယ်အန်တာတယ်ဘနမ်အန်တာမရိဒ်ဟယ်အန်တာမရိဒ်လာပါဒပြမမယ်ကိုင်ဖာဘယ်လိုလဲ အန်တာပင်ကိုင်ဖာအန်တာဘယ်လိုလဲတင်ဟိုမှာလည်းပြန်စီတင်ဘယ်လိုလဲလို့ဖြစ်ပါအာနာကျွန်တော်တယ်ဘကောင်းတော့အာရဘီမှာအက်ဂျက်တစ်နဲ့နောင်းနဲ့ကိုခွဲခြားပြီးမသုံးပါဘူးအတူတူပါပဲအာနာတယ်ဘကျွန်တော်ကောင်းတော့ကိုကျွန်တော်ကောင်းပါသည်လို့သုံးလိုက်ရပါတယ်အာလာဟယ်လာတလုံးလုံးချိန်တာသုံးပါအန်တာပင်တယ်ဘ ကောင်းပင်ကောင်းလားနာမ်ဟုတ်ကဲ့အာအန်တာမရီဒ်ဟယ်အန်တာမရီဒ်အာဒုမဟယ်လာအန်တာပင်မရီဒ်ချာဒိုပင်ဖြာလာလာမဟုတ်ပါစုစုပေါင်း6ကြောင်းဖြစ်ပါတယ်ဒီ6ကြောင်းရရင်မျိုးသားတစ်ယောက်နဲ့နှုတ်ဆက်လို့ရပါတယ်ကိုင်ဖာနဲ့မီးရင်ပါကြောင်းပါကြောင်းနဲ့မီးလို့ရပါတယ် အခုမင်းကလေးနဲ့လည်းပြောကြည့်ပါဦးလိုက်ဆိုကြည့်ပါကိုင်ဖာအန်တီအနာတယ်ဘအာအန်တီတယ်ဘဟယ်အန်တီတယ်ဘနမ်အာအန်တီမရီဒ်ဟယ်အန်တီမရီဒ်လာပါပါပြန်မှာကိုင်ဖာဘယ်လိုလဲအန်တီတိမ်မတိမ်မဘယ်လိုလဲအနာတယ်ဘချမကောင်းပါအာဒမဟယ်အန်တီတယ်ဘတိမ်မကောင်းဗလားနမ်ဟုတ်ကဲ့ အာသမဟယ်အန်တီမရီဒ်တိမ်မဖြာလာလာမဟုတ်ပါဒီပုံစံအတိုင်းပြောပါမယ်စုစုပေါင်း6ကြောင်းရပါမယ်အဲ့တော့ကိုင်ဖာအန်တာဆိုရင်ယောက်ျားကိုပြောပါမယ်ကိုင်ဖာအန်တီဆိုရင်မင်းကလေးကိုပြောပါအခုအန်တာရဲ့နေရာမှာဟူဝါကိုအစားထုတ်ပြီးပြောပါလိုက်စုံပါကိုင်ဖာဟူဝါသူဘယ်လိုလဲဟူဝါတယ်ဘသူကောင်းပါအာဟူဝါတယ်ဘဟယ်ဟူဝါတယ်ဘသူကောင်းလားနမ်ဟုတ်ကဲ့ အာဟူဝမရီဒ်ဟယ်ဟူဝမရီဒ်သူဖြာလာလာမဟုတ်ပါ6ကြောင်းရပါမယ်ကိုင်ဖာအန်တီနီယာမှာကိုင်ဖာဟီယာဟီယာကိုအစားထိုးပါကိုင်ဖာဟီယာသူမဘယ်လိုလဲဟီယာတယ်ဘသူမကောင်းပါလေအာဟီယာတယ်ဘသူမကောင်းလားအန်ဟယ်ဟီယာတယ်ဘသူမကောင်းလားနမ်ဟုတ်ကဲ့အာအာဟီယာမရီဒ်ဟယ်ဟီယာမရီဒ်သူမဖြာလာလာ မဟုတ်ပါဆက်လက်ပြီးတော့ကိုင်ဖာအန်တာကိုင်ဖာဟူဝါစာရနေမှာကိုင်ဖာအာနာယောက်ျားကိုအစားထိုးပါဆိုလိုက်စုံပါကိုင်ဖာအာနာကျွန်တော်ဘယ်လိုလဲအန်တာတယ်ဘသင်ကောင်းပါအာအာနာတယ်ဘဟယ်အာနာတယ်ဘကျွန်တော်ကောင်းလားနမ်အာအာနာမရီဒ်ဟယ်အာနာမရီဒ်ကျွန်တော်ဖြာလာလာမဟုတ်ပါဒီလိုပဲမင်းကလေး ကိုကိုမိပါမယ်ကိုင်ဖာအန်တီနီယာမှာအာနာအစားထိုးပါမယ်ကိုင်ဖာအန်နဲ့ကျမဘယ်လိုလဲအန်တီတယ်ဘတင်မကောင်းပါလေအာအာနာတယ်ဘဟယ်အာနာတယ်ဘကျမကောင်းလားနမ်ဟုတ်ကဲ့အာအာနာမရီဒ်ဟယ်အာနာမရီဒ်ကျမဖြားလာလာမဟုတ်ပါဒီတိုင်းအစားထိုးသွားရင်တစ်ခုကို6ကြောင်းနဲ့စုစုပေါင်း36ကြောင်းရပါမယ်ကိုင်ဖာနဲ့မိရင်ဒီဟာက
ဒီစကားလုံးမျိုးကိုလည်းအပိုင်ရလွတ်ချက်လိုက်ပါဒီစာချောင်းမျိုးကိုလည်းအပိုင်လွတ်ချက်ထားပါဆက်လက်ပြီး grammar အနည်းငယ်ပြောပါမယ်အရပ်တွေက adjective နဲ့ noun နဲ့ကိုမခွဲခြားရပါဘူးအတူတူပုံစံမျိုးပဲသုံးပါရှေ့မှာ noun စာ pronoun zamir နောက်မှာနာမဝိသေသ adjective swift သို့မဟုတ် not lying what a sentence တစ်ခုရပါဘူးအင်္ဂလိပ်စာမှာရှိတဲ့ am is are အရဘီမှာမလုပ်ပါဘူးရှေ့က noun စာကကြားဆို masculine muzakkar ဆိုရင်နောက်ကနာမဝိသေသလည်းကြားဖြစ်ရမယ်ရှေ့က noun စာကမ feminine ဆိုရင်မောနတ်ဆိုရင်နောက်ကနာမဝိသေသနာလည်းမဖြစ်ရပါဘူးဥပမာအနာတယိဘကျွန်တော်ကောင်းပါတယ်အနာတယိဘကျမကောင်းပါတယ်အန်တတယိဘတင်ကောင်းပါတယ်အန်တိတယိဘတင်မကောင်းပါတယ်ဟုဝါတယိဘသူကောင်းပါတယ်ဟုဝါတယိဘသူကောင်းပါတယ်အနာမရိဒကျွန်တော်ဖျားတယ်အနာမရိဒကျမဖျားတယ်အန်တမရိဒတင်ဖျားတယ်အန်တိမရိဒတင်မဖျားတယ်ဟုတ်ပါမရိသူဖြားတယ်ဟိယမရိသောသူမဖြားတယ်စသဖြင့်ရှိနေနောက်မယ်ညီအောင်ပြောရပါတယ်ဒါဆိုရင်တယိဘမရိသစရနေမှာတခြား adjective တွေလာရင်အစားထိုးပြီးပြောလို့ရပါမယ်ဖြစ်ပါတယ်အခုဒီစာကြောင်းမျိုးကိုမူတည်ပြီးတော့စကားပြောခန်းတစ်ခုကိုသင်ကြားပါမယ်နာထောင်ပြီးလိုက်စုကြည့်ပါအလ်မူဟာဒသစကားပြောကံအစ္စလာမူအလัยကွမ်ဝအလัยကွမ်အစ္စလာမ်ကိုင်ဖာအန်တယာအခီဘီလာလ်အလ်ဟမ်ဒူလ illah အနာတယိဘဝမန်အန်တယာအခ်တီအနာဟမီဒါမင်အိုင်နာအန်တယာဟမီဒါအနာမင်ယန်ဂွန်ဝအိုင်နာခိုင်ရူနီဆာဟီယာဖီလ်ဘိုက်တီဝကိုင်ဖာဟီယာတယိဘအိုင်ဒွန်ဝကိုင်ဖာဆလမန်وهو بخير بدعائك الان ارجع مع السلامه مع السلامه والى اللقاء ان شاء الله ما تيجي زغلو مشي دلو بابي شي กะสาจองนี่شي กะสาลาริเปลี่ยนต้องน่ะบะอัสสลามุอะลัยกุมตีนโนอปอญีญญญีชิบะวะอะลัยกุมอัสสลามตีนโนอปอละญีญญญีชิบะไกฟะอันตะตีนบะลุเลยะอะคีโอจนอยญีโกบิลาลบิลาลอัลฮัมดุลิลลาห์ရှင်မွန်ဂျင်းလီအလာတပါအနာတယိဘကျွန်တော်ကောင်းပါလေဝမန်အန်တီတာပြင်းပိမဘသူလေယာအုခ်တီအိုကျွန်တော်ညီမအနာဟမီဒကျမကဟမီဒဖြစ်ပါလေမင်အိုင်နာအန်တီယာဟမီဒပိမဘေကလေအိုဟမီဒအနာမင်ယန်ဂွန်ကျမယန်ကုန်ကပါဝအိုင်နာခိုင်ရွန်နီဆာ၎င်းပြင်းခိုင်ရွန်နီဆာပါမလေဟီယာဖီလ်ဘေသူမအိမ်ထဲမှာပါဝကိုင်ဖာဟိယဒါပြင်သူမဘလို့လဲဟိယတိုက်ရပါအဲဒါသူမလေးပဲကောင်းပါလေဝကိုင်ဖာဆလမန်၎င်းပြင်ဆလမန်ဘလို့လဲဝဟူဝဘခိုင်သူလေးကောင်းပါလေဘီတောအာအစ်တိမရဲ့ဒူအာကြောင့်ပါအလန်အာဂျီအိုအခုကျမပြန်မယ်မာဆလာမဆလမ်ယာကွာဖြင့်မာဆလာမဆလမ်ယာကွာဖြင့်ဝိုင်လက်လေခိုင်နောက်မှတွေ့မယ်အင်ရှာအလ္လာဟ်အလ္လာဟ်ရှိမြတ်အလို့ကူညီ